အားလုံးမင်္ဂလာပါ Resume Auto Page ကနေပြီးတော့ပြန်ပြီးတော့ကြိုဆိုတဲ့ဒီနေ့ Acura 2015 model နော် TLX စက်လို့မရဘူးတော့ကျွန်တော် CV စာလေး check ကြည့်တယ်နော်အကုန်လုံးကောင်းတယ်အကုန်လုံး good တယ်နော်အကုန်လုံး good တယ် customer တင်နော်ကျွန်တော်ဘက်ထရီကောင်းတယ်နော်ဘက်ထရီကောင်းတယ်ဒါပေမဲ့ brake နည်းတယ်ပြီးတော့ဒီကောင် push start ဒါမှခီးရ push start okay အားလုံးကောင်းနေတယ်မစက်နိုးလို့မရဘူးတဲ့ကလပ်မြင်ထားတယ်စက်နိုးလို့မရဘူးတဲ့အဲ့တော့ကျွန်တော်ချက်scanner နဲ့ရှာကြည့်အောင်ဘာမှဖြစ်မလဲနော် okay VIN number နဲ့ okay click နေပြလိုက်ပါ okay နေပြလိုက်ပါ please wait engine တစ်ချက်ထောက်ကြည့်အောင် read code okay no code ဘာမှပြချက်မရှိဘူးတဲ့ engine ဘိုင်း okay ကဲဒီကောင်ပြန်ချက်ကြည့်မယ်ကဲဒီမှာယူရဒီမှာကျွန်တော် brake တွေပြရတယ်ဆိုလို့နော် brake system ပြရတယ်ဆိုတော့ကျွန်တော် anti lock brake system တစ်ချက်တော့ကြည့်အောင်ခေါ် only တစ်ချက်နေလိုက်ပါ Wait, the Camry can run now. Yep. Yeah, it's run now. 6, 5, 11. Brake full lever switch. Yeah. Other brake full lever switch up in my leg. So you don't check. Kill it out. Few အကုန်လုံးကောင်းတယ် few အကုန်လုံးချက်ပြီးပြီနော်တွေ့လို့မအောက်မှာ few location တော့နေတူ okay အဲ့ဒါလေးကျွန်တော်ကြည့်ပြီးပြီ brake foot တူရ level တဲ့ချက်ကြည့်အောင်ဒီ brake လေးနဲ့ကောင်းပါလေ对比ချက်လေးတစ်ချက်တွေ့လားခင်ဗျားတို့တော့မကြည့်ကျွန်တော်တွေ့နေတယ်မီးရလည်းငင်းနေတာမို့ငါပြောလိုက်မကောင်းတွေ့လားမပြောရကောဟာနေတယ်နော် loose ဖြစ်နေတယ်တွေ့လား socket ကြီးပြုတ်နေတာတွေ့လားဟောဒီ socket ပြုတ်နေတာဒီကောင် switch level နော် brake switch level ဒီကောင် side ထည့်လိုက်ပါထဲဒီဝင်လို့ဒီကောင်မှပြုတ်နေတယ် okay ဒီကောင် level switch နော် brake okay တော်တော်မီလို့စမ်းကြည့်အောင်okay ခဏလေးပြန်ပြေးလိုက်ပါဝေါစက်တော့လုံးသွားပြီတွေ့လားကဲနောက်တစ်ချက်ပြေးကြည့်လိုက်အောင်ကဲဒါပါပဲမျိုးတွေရေနော်ဂျေဇူးပဲ like and share subscribe ပါလေးနေပေးဖို့မမေ့ပါနဲ့ thank you bye bye see you guys